ဒီနှစ်ကျမ်းမာရေးဝေါ်တဂျင်ဆဲလ်ဒီရဲ့ဆောင်ဘုတ်ကတော့အခုသိကြတဲ့အတိုင်းပါပဲ early diagnosis and treatment of GI cancer အစာရင်ဦးလမ်းကြောင်းကင်ဆာတွေကိုသောသောရှာသောသောကုပါပေါ့နော်အဲ့တော့ပထမတော့ကျွန်တော်ဒီပြင်အကြောင်းတွေကိုဦးစားပေးပြီးပြောမလို့ပေါ့နော်ဒါမဲ့လည်းအစာရင်ဦးလမ်းကြောင်းကင်ဆာရောကင်ဆာရောဂါကျွန်တော်တို့ရှင်အဖြစ်များလာတယ်အဲ့ဒါအတွက်ဘယ်လိုကာကွယ်ရမလဲဘယ်လိုစင်ကြင်ရမလဲဘယ်လိုရှာဖွေရမလဲဆိုတာကျွန်တော်တို့သိတယ်လို့ကတော့လိုလိနေတယ်အဲ့တော့အစာရင်ဦးလမ်းကြောင်းကင်ဆာအများကြီးရှိတဲ့အထက်မှာအဖြစ်များတဲ့၃ခုအကြောင်းကိုကျွန်တော်ဦးစားပေးပြီးပြောပါမယ်နံပါတ်၁ကတော့အစာညွပြွန်ကင်ဆာပေါ့နံပါတ်၂ကအစာရင်ကင်ဆာနံပါတ်၃ကတော့ဥမာရီကင်ဆာအဲ့ယောဂါတွေကိုကျွန်တော်တို့ဘယ်လိုမြန်းသောစီသိမလဲဘယ်လိုကာကွယ်မလဲဘယ်လိုကုကြမလဲဆိုတာကိုကြိုးစားပြီးတော့ကျွန်တော်ပြောပါမယ်အဲ့တော့ကင်ဆာဖြစ်ပွားတာကကျွန်တော်တို့ရှင်မှာရှိတဲ့လူကြီးကတော့53နှစ်ကျော်လောက်ရှိတာပေါ့နော်2018စည်ရင်ရဆိုလို့ရှင်တစ်နှစ်တစ်နှစ်မှာကင်ဆာဖြစ်တဲ့လူက9000လောက်ရှိတယ်အဲ့ထဲမှာမှ9000ကျော်ကဆုံးတော့9000ကျော်ဖြစ်တယ်9000ကျော်ဆုံးတော့ကျွန်တော်တို့အရင်တုန်းကတော့ဒီကင်ဆာတွေဘယ်လောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့အတိအကျမပြောနိုင်ဘူးအခုနောက်ပိုင်းတော့ကျွန်တော်တို့နည်းနည်းလေးပြောနိုင်တာပေါ့လို့ဆိုအရင်တုန်းကကျွန်တော်တို့မှာစင်းစရာတို့ data တို့အရာမရှိဘူးနော်အခုကျွန်တော်တို့စပြီးတော့စင်းစရာတွေလုတ်တယ် data တွေလုတ်တယ်ပြည့်ပြည့်စုံစုံတော့မဟုတ်သေးဘူးပြည့်ပြည့်နဲ့ပြည့်စုံလာမယ်လို့ထင်ပါတယ်အဲ့ထဲမှာဘယ်ဟာတွေအဖြစ်များလဲပေါ့နော်အဖြစ်အများဆုံးကတော့အဆုတ်ကင်ဆာအဆုတ်ကင်ဆာပြီးတဲ့အခါကျလို့ရှိရင်အစာရင်ကင်ဆာဖြစ်တယ်နောက်အမျိုးသမီးတွေမှာသရင်ကောင်းကင်ဆာဖြစ်ပါတယ်ရင်သားကင်ဆာဖြစ်တယ်နောက်အသေးကင်ဆာလည်းအဖြစ်များတယ်နောက်ဒီပြင်ကင်ဆာတွေလည်းကင်ဆာမဖြစ်တဲ့နေရာလို့တော့မရှိဘူးပေါ့နော်တကူလုံးမှာဖြစ်ကြတာအဲ့တော့အမျိုးသားတွေမှာဘယ်လောက်ဖြစ်သလဲဆိုရင်အဆုတ်ကင်ဆာကတော့အမြဲတမ်းတော့ရှည်ဆုံးမှာရှိတယ်အမျိုးသားတွေမှာတော့ဒုတိယအဖြစ်များတာအစာရင်ကင်ဆာကအဖြစ်များပါတယ်အသေးကင်ဆာအဖြစ်များတယ်အစာမျိုးပြိုကင်ဆာအဖြစ်များတယ်ဥမာရီကင်ဆာအဖြစ်များတယ်အဖြစ်များတဲ့အထက်ကကျွန်တော်အစာရင်ကင်ဆာအကြောင်းပြောခြင်းပါတယ်အစာမျိုးပြိုကင်ဆာအကြောင်းပြောခြင်းပါတယ်ဥမာရီကင်ဆာအကြောင်းကိုပြောခြင်းပါတယ်အမျိုးသမီးတွေမှာတော့ပိန်ကောင်းကင်ဆာအဖြစ်များပါတယ်အဲ့ဒါပြီးတဲ့အခါကျရင်ရင်သားကင်ဆာဖြစ်များတယ်နံပါတ်3ကတော့အဆုတ်ကင်ဆာဖြစ်တယ်နောက်အစာရင်ကင်ဆာလည်းအဖြစ်များပါတယ်အဲ့တော့ဒီအစာရင်ကင်ဆာကတော့အမျိုးသားရောအမျိုးသမီးရောအဖြစ်များတဲ့ယောဂတွေမှာပါပါတယ်ပထမဆုံးအစာမျိုးပြွန်ကင်ဆာနဲ့စကြင်ပါအစာမျိုးပြွန်ကတော့ကျွန်တော်တို့လူတိုင်းသိတဲ့အတိုင်းပဲဗစက်ကနေကျွန်တော်တို့အစာစားလိုက်မယ်ပြီးအစာမျိုးတဲ့ပြွန်တစ်ချောက်ဆင်းသွားမယ်အစာရင်ထဲကိုရောက်သွားမှာပေါ့နော်အဲ့တော့အစာမျိုးပြွန်မှာကင်ဆာဖြစ်ပြီဆိုရင်တော့အဲ့ဒီအလုံးကြိတ်တွေပေါ်လာမယ်။မှန်မြောင်းနဲ့ကြည့်ရင်တွေ့ရမယ်။နောက်ဆေးမြူပြီးတော့ကျွန်တော်တို့တက်မှန်ရိုက်တော့ဘီရီယန်ဆွဲလို့ဆိုဆေးအဖြူတွေမြူပြီးတော့ရိုက်တယ်။အဲ့ဒါကြလို့ရှိရင်အစာမျိုးပြင်မှာကျင်းနေတာတွေကိုတွေ့ရမယ်။အဲ့တော့ဘယ်လိုလူတွေကကင်ဆာအဖြစ်များလဲဆိုတော့တချို့အစားအသောက်တွေဖြစ်နိုင်တယ်။နောက်သူတို့ရဲ့လူနေမှုပုံစံအဲ့ဒါလေကင်ဆာတွေဖြစ်များတယ်မျိုးရိုးလိုက်နော်အသက်ကြီးရင်တော့ကင်ဆာဖြစ်များတာပေါ့နော်အသက်ငယ်တဲ့လူတွေမှာတော့ကင်ဆာဖြစ်တယ်ဖြစ်တာမရှိရှားပါဘူးအဲ့တော့လူနာတစ်ယောက်လာလို့အလုံးကြိတ်တွေ့တယ်ဆိုရင်ကျွန်တော်တို့အသက်ပုံမူတည်ပြီးစဉ်းစားတော့အသက်ကြီးတဲ့60ကျော်လောက်50ကျော်လောက်ဆိုရင်ကျွန်တော်တို့ကတော့ကင်ဆာအုပ်စုအဓိကထားစဉ်းစားတယ်အသက်ငယ်တဲ့လူတွေဆိုတော့တီဘီတို့တပြင်းကင်ဆာမဟုတ်တဲ့အုပ်စုတွေစဉ်းစားတော့အသက်ကလည်းကျွန်တော်တို့အတွက်အရေးကြီးတာပေါ့နော်နောက်လူနာလာလို့ရှိရင်ကျွန်တော်တို့အမြဲတမ်းမေးတဲ့မေးခွန်းတစ်ခုရှိပါတယ်။မိသားစုထဲမှာရောအလားတူယောဂတစ်ခုရှိတာပေါ့။မျိုးရိုးရှိလို့ရှိရင်လည်းယောဂတွေကမျိုးရိုးလိုက်တတ်ပါတယ်။အစာရင်ဖြစ်ရင်လည်းကျွန်တော်တို့မေးပါတယ်။မိသားစုထဲမှာအစာရင်ယောဂဖြစ်တယ်လို့ရှိတယ်နော်။ကင်ဆာဖြစ်တယ်ဆိုလို့ရှိရင်လည်းမိသားစုထဲမှာအစာရင်ဦးလမ်းကြောင်းမှာကင်ဆာများရှိပါတယ်။အဲ့လိုလူကသူများတဲ့ပို့ပြီးတော့ကျွန်တော်တို့ကစိတ်ပူတယ်။သူ့ကိုပို့ပြီးတော့ယောဂကိုရှာခြင်းတယ်။မျိုးရိုးထဲမှာကင်ဆာအထူးသဖြင့်အမျိုးအရင်းတွေပေါ့။မိဘမှာရှိတယ်ညီကောင်မတို့မှအရင်နေမှာရှိပို့ပြီးတော့ကြောက်ရပါတယ်တဝင်းခွဲမှာဆိုရင်အရင်တော့မဆိုးဘူးသူလည်းကြောက်ရတယ်အဲ့တော့အမျိုးထဲမှာကင်ဆာရှိတယ်ဆိုရင်ကိုယ့်ကိုယ်ကိုယ်လည်းစောစီးကျွန်တော်တို့ယူဆိုင်ပြီးတော့ရှာထားဖို့လိုပါတယ် Cfirm Caring for Wellbeing